ဒီနေ့ကတော့ဒီနိုင်ငံတော်ကြီးဘုဒ္ဓလင်းမြို့နယ်အတွင်းကစစ်တပ်ပိုင်းမိုင်းတဲတာဝါတိုင်းစစ်တပ်တိုင်းနဲ့ဆက်ဆက်ပစ္စည်းတွေကိုအမိမတိအဖွဲ့တစ်ခုကစတင်ပါ9ရက်နေ့မှာတချိန်တည်းမိုင်းပေါက်ခွဲဖျက်ဆီးခဲ့တယ်လို့ဒေသဆိုင်ရာသတင်းတွေမှာဖော်ပြကြပါတယ်။အယူကြီးအစိုးရရဲ့တော်လှန်ရေးစတင်ကြောင်းတင်ကြားတဲ့နေ့မှာပဲမိုင်းခွဲတိုက်ခိုက်တဲ့ပရိုရီဟာလူမှုကွန်
Jong, Jira did you got the Jolly Lungedi, Supon the Song Gera, Pinajong, Woodland the Dagan, Duga, the Manango, Sanet, Pijabarin. I didn't need him away, Pomune, Tano Ujuaga, my dead Tawar and Pokwe can get the loo. Blamune, Nagamatoma, Shire, my dead Tawarangu, Pidu Dolay, Damro, Bia, Ega Pokwe, Tessi Gavarin. ဒီလေးကြီးရဘုံကကျွန်တော်ပြောနေတာပေါ့မနေ့ကသူတို့တဲ့အမ်ယူဂျီကဒါဒီလေးဘုံကလောစပေါ်တဲ့အချိန်မှာကျွန်တော်ကဒါတန်တယ်ဘုံမှာအကောင်နဲ့ပေါ်လာပါတော့အားနာရှင်ကိုထောက်ပံ့နေတဲ့ဒီစီဝါရေးတောက်တိုင်းတွေကိုကျွန်တော်ဘုံဖြည့်ပြမှာပေါ့ကွာအဲ့ဒါဆိုတော့လေအဲ့လိုဖြည့်လာလို့ကျွန်တော်ကဒါစက်ကောင်စီရဲ့ပိုင်ဆိုင်မှုတွေရောစက်ကောင်စီဘုံကဒါကျွန်တော်ဆက်တော့တိုက်ခိုက်နေတ
like that. You let go, you let go. My BS, you are a lunger, Miazugo, second CA, Tibank, Gonzon, and A. Through him, he doesn't win. He got ten show, look at Nijabi, when we Miazo Yashin Nijabare. Ponsa the way Lungat Coop, Pede, Mindeha, Nema Tamarone, Bien and Tamaro, Pesa, look at Nide, see why Lungat Coop, Pibare. At least see why Lunga Yashilade, when we in a lender day where you be. Bidu and the poor Josan Nirajan, second CA, see why you, Pesira, Diana Damu Shijan, be a year don't she do Yoga Pivare. ဒီတောက်တိုင်းလေးပေါ့နော်တောက်တိုင်းနေပြီတဲ့ဒီဝိုင်းလုပ်ငန်းတွေကဒါကျွန်တော်တို့ဒါပြန်တက်နေရဆိုတော့ကျွန်တော်ကဒါဒီတောက်တိုင်းလေးအကုန်လုံးဒါပြူလဲရမှာပေါ့အဲ့ဒါမလို့ပါခင်ဗျာဟိုပြီးခဲ့တဲ့အခုလကလည်းကင်းပြည်နယ်နဲ့မွန်ပြည်နယ်အတွင်းကစစ်တပ်ပိုင်းမိုင်းတဲ့တာဝန်ရှင်ဘုံခွဲဖြက်စီခံခဲ့ရပါသေးတယ်စစ်ကောင်စီအတွက်ဝင်ငွေရလန်းကြီးကြီးဖြစ်စေတဲ့စစ်တပ်ပို
ပြောလို့နေတယ်လို့ပြည်သူတွေဟာလည်းစစ်တပ်စီပွားရေးထုတ်ကုန်တွေကိုမတုံ့ဆဲကြဖို့သတိမှောက်ထားစေဖြစ်ပါတယ်ခင်ဗျာ။